ကုန်ပြီအဲ့တော့ကိုယ့်ရင်ကမကောင်းဆိုရင်မိကီးဥဆိုင်လေသူများပေးသိန်းပေါင်း1000 1000တန်တယ်ကိုယ့်ရင်ကတိန်းအေးလောင်သွားလိုက်ကြည့်မြတို့ကလောင်အလုံးစုံ9သိန်းပဲတန်တယ်မလို့ရဘူးလို့ရင်သူ့စီလောမလို့ဖြစ်သွားလိမ့်မယ်အဲ့ဒါသူ့စီလောမဘလူးကသူ့ရဲ့အမွေးမြင်နဲ့ဘုရားကတော့ဘုရားရှောင်ပေးလိုက်တယ်ဘဂဝါမယရှင်ဒီကာယံခန္ဓာကိုယ်ကြီးကိုအပနာမေသည်တိမ့်ပေးလိုက်ပါ၏ဘုရားရှင်လိုနှလုံးသွင်းရင်ဓမ္မစရိဆရာတို့ကားကိုတိမ့်ပေးပါသည်သူ့စီလောမကားတွေတွင်စေဝင်ပေးလိုက်အဲ့ဒီမှာသူစီလုံးမဘလူကမြတ်စွာဘုရားသမဏယဟန်ကြီးတဲ့ဘာယာတိမသမဏငါမင်းကြောက်သလားတဲ့အမေကြောက်တယ်ဘုရားရှင်ကြောက်သလားလို့မေးတယ်နခွာတံအာဟုသောဘာယာမိမင်းမကြောက်ပါဘူးတဲ့အပိစာသို့တော်လဲတေတံဖတ်သောပပကောမင်းရဲ့အတွေ့ကညဉ့်ညင်းနဲ့ညစ်ပတ်တယ်ဘုရားအထိမခံဘူးခြုံကြီးနေတယ်လေဘုရားတွေ့လားတေမင်းတန်ဖတ်တော့အတွေ့အထိကတော့ပပကောရုပ်ညံ့တယ်တဲ့ဟောရုပ်ညံ့တော့လာပြီးအထိမခံနဲ့ဘာစကားတွေ YBS တွေဘယ်တော့မှဆရာတော်အတင်းမလို့ဥပန်မလုံးနဲ့တပြားမှလည်းအယောမရဘူးမတကခမရဝိုင်းရင်အဖိုးကြီးသေဦးနေမယ်ကျုပ်လည်းဘာမှမလုပ်နိုင်ဘူးမလားရှောက်ပြီအတင်းဘီသွားအန်တေကင်းဖို့အဓိကအသက်အန်တေကားအန်တေဘာမှမရှိဘူးဥပန်နောက်ဥပန်ဖိုးရောအဖိုးကြီးလေ80ကျော်လေခမရရိုက်ရင်သေဦးမယ်အဲ့တော့မောင်းပါစီနော်မာဘာယာတိကြောက်လို့တော့မဟုတ်ဘူးမတွေ့ရင်လည်းအမှုတွေဖြစ်ရမယ်ပြဿနာတက်ရမယ်အပိစတွေတန်ဖတ်တော့မင်းရဲ့အတွေ့ရပါပကောရုံမာတယ်အဲ့ဒါကြောင့်ပဲရှော့ပေးသိခုံတယ်အရင်ကကိုလိုလဲကြော်ဝင်းနဲ့ပေါင်းတာလေထိခနဲ့ကြီးဟာစိတ်တူတာမတူတော့တော့ညီဆရာတပည့်နှစ်ယောက်ကိုတရားနဲ့ကိုပဲသူ့တော့တရားဟောတာနည်းနည်းရပါလားမသိအရင်တော့ဆရာတပည့်နှစ်ယောက်အမလီကောင်းတယ်ဘီနဲ့မိုက်ကယ်တွေပေါ့ကိုလည်းမိုက်ကယ်သူလည်းမိုက်ကယ်ပဲကချင်းပြည်နေတဲ့မြန်မာတပည့်တော့သွားပြီမေးကြည့်လိုက်ဘိုးမထားဘူးသူလာခဲ့တာအခုတော့မဟုတ်တော့ပြောင်းသွား2010ဒီဘက်စနစ်မလုပ်နိုင်ဘူးဖြစ်ကောအသက်တွေအများကြီးလေနှစ်မျိုးစီကြီးရင်လည်းမဖြစ်နဲ့အားလုံးအရှုံးပေးလိုက်အသာတို့ခေါ်လိုက်ရှော့လိုက်လိုချင်ပေးလိုက်အေးဟိုတချို့နေရာတွေသွားတရားဟောတယ်တော်ခေါင်တယ်ဆရာတော်ဓမ္မကြီးဆရာတော်ဗျာသိန်း80လူလိုက်ပါတယ်ဟာပြဿနာပဲအွန်လိုင်းကြီးနဲ့တချို့နေတယ်မကောင်းဘူးလေလမ်းတိုင်းအဲ့တော့ပတ်စံလေး20 30လောက်ထုတ်ထားတယ်ဥပန်တားလိုက်ပြီဆိုရတဲ့အဲ့ပတ်စံလေးဘရောဆိုတာကျဲလိုက်သူကားမောင်းသွားလိုက်30လောက်သူလူပြီတော့ပြီးသွားအေးရတယ်ဟောဓမ္မကြီးကားတွေ့အဲ့လိုတောင်းပတ်စံကျဲလိုက်မှပြီးရောမလုံးနဲ့အန်တယ်မဖြစ်စေနဲ့ကြည်မြတ်စွာဘုရားဒီပါလေးလေးကြည်မင်းရဲ့အတွေ့ကရုံမာတယ်တဲ့တေဇတန်ဖတ်သောပပကောတဲ့ဒီလိုဆိုရင်ကောင်းပြီပြဉ္ညာတသမဏပုစိတာမိခမရကိုမေးခွန်းနေမင်းရမလားတဲ့မေးဖို့ကတဆေမင်းမင်းစမ်းပါတဆေမင်းနဗျာကရတိမဖြေနိုင်ရင်တော့နော်စိတ်တံ